ဒီနေ့မှာတော့စုံလွှဲတွေမှာမြင်းနဲ့ကြားပေါ်လာတဲ့ပတ်သက်ပြီးတော့လွှဲနေကြတာလေးကိုပြောပြသွားမှာပဲဖြစ်ပါတယ်။ကျမတို့မဝင်ဖြစ်ဝဲမှာစေဝန်ပညာရှင်ဖာမစစ်တဲ့ဦးဖြစ်ပါတယ်ရှင်။ကျမရဲ့ post အောက်ကကွန်မန့်လေးကိုမြင်တော့ကြတော့ပေါ့နော်။ဒီလွှဲနေကြတာလေးတွေ့ရတွေ့ကြောင်းလို့ဒီနေ့မှာနည်းနည်းလေးရှင်းပြပေးခြင်းပါတယ်။ဘာဒီလွှဲနေလဲဆိုတော့ကြတော့ ကိုဝင်ရှိမရှိစစ်စစ်တန်နဲ့တအားဥကျွမကြီးစစ်စစ်တန်နဲ့ပေါ့နော်အဲ့နှစ်ခုကိုရောနေကြတာကိုတွေ့ရပါတယ်ဒီကိုဝင်ရှိမရှိဆိုတာကကြတော့ဒီစုံရွေးကြီးချားတွေမှာပေါ့နော်ဒီကိုဝင်ရှိလားမရှိလားသိချင်လို့စစ်တဲ့စစ်စစ်တန်ပေါ့နော်ဒီတအားဥကျွမကြီးစစ်တဲ့ဟာကြတော့ဒီအိမ်အောင်တွေတွေမှာပေါ့နော်ကိုဝင်ရားကျင်တဲ့အတွက်ကြောင့်မလို့ဒီအမျိုးသမီးလေးရဲ့ဒီမမျိုးဥလေးပေါ့နော်ကြွေတ
ပေါ့เนาะဟိုဆေးရတဲ့ပုံစံကလည်းတူတူပဲပေါ့เนาะဒါပေမဲ့ဒီကိုဝင်ရှိရှိစစ်စစ်တန်ကကြတော့ဒီဆစ်လိုက်လို့နှစ်ချောင်းပေါ်တယ်ဆိုလို့ရှိရင်ကိုဝင်ရှိတာကိုပြတာပေါ့เนาะတစ်ချောင်းနဲ့ဆိုလို့ရှိရင်ကိုဝင်မရှိတာကိုပြတာဒီတောက်ဥကြွေမကြွေစစ်တဲ့ဟာနဲ့ဆစ်လို့ပေါ့เนาะနှစ်ချောင်းပေါ်တယ်ဆိုလို့ရှိရင်ဒီအမျိုးသမီးလေးမှကြတော့မမျိုးဥကြွေနေချင်းကိုပြတာပါတစ်ချောင်းနဲ့ဆိုလို့ရှိရင်တော့မကြွေဘူးဆိုတာကိုပြတာပေါ့เนาะအဲ့လိုမမျိုးဥကြွေတဲ့အချိန်မှာဆိုလို့ရှိရင်အမျိုးသမီးလေးကဒီကိုဝင်ရနိုင်ကြီးပေါ့เนาะမြင်မားနေတဲ့အချိန်ကိုဖော်ပြတာပဲဖြစ်ပါတယ်ကဲတလားဆိုလို့ရှိရင်တော့ကိုဝင်ရှိမရှိစစ်စစ်တန်နဲ့တာဥကြွေမကြွေစစ်တဲ့စစ်စစ်တန်အဲ့နှစ်ခုကိုကွဲကွဲပြားပြားသိသွားကြလိမ့်မယ်လို့ထင်ပါတယ်ကိုပန်ဝင်ညင်ကသူတွေကိုလည်းပြန်လည်ဝင်မြောက်ဖို့ရအတွက်ဒီပို့ဆေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်အားလုံးပဲကျန်းမာရွှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နေကြပါစေရှင်